စာလံချံခန်းကြီး44အငယ်1မှ8အိုးဖျားသခင်ရှေးလူလီပြီးသောကာလတွင်ဘိုးဘေးတို့လက်ထက်၌ပြုတော်မူသောအမှုကိုသူတို့ပြော၍အကျွန်ုပ်တို့သည်ကိုယ်တိုင်ကြားရကြပါပြီ။တပါးမျိုးသားတို့ကိုလက်တော်ဖြင့်နှင်ထုတ်၍ကျွန်ုပ်တို့၏ဘိုးဘေးများကိုနေရာချတော်မူ၏။တပါးမျိုးသားတို့ကိုနှိမ့်ဆက်၍ဘိုးဘေးများကိုပြန့်ပွားစေတော်မူ၏။သူတို့သည်ကိုယ်တားဖြင့်ထိုးမြေကိုအစိုးရကြသည်မဟုတ်ပါ။ကိုယ်လက်ဖြင့်ကိုယ်ကိုကယ်တင်ကြသည်မဟုတ်ပါ။ကိုယ်တော်လူရှိသောကြောင့်လက်ရလက်ယုံတော်နှင့်မျက်နာတော်အနှင်းအားဖြင့်သူတို့ကိုကယ်တင်တော်မူ၏။အိုဖျားသခင်ကိုယ်တော်သည်အကျွန်ုပ်၏ရှင်ဘီဖြစ်တော်မူ၏။ယာကုပ်မျိုး၏ကယ်တင်ခြင်းအကြောင်းကိုစီရင်တော်မူပါ။ကိုယ်တော်အဖေအကျွန်ုပ်တို့ဒီရန်သူများကိုတွန်းချကြပါစေသောရံပဲ့ပြုသောသူတို့ကိုနာမတော်အဖေနင်းရသောအခွင့်ရှိကြပါစေသောကိုယ်၌ပါသောလေးကိုအကျွန်ုပ်တို့မကူစားကိုထားသည့်အကျွန်ုပ်ကိုမကယ်ရပါကိုတော်သာလျှင်အကျွန်ုပ်တို့ကိုရန်သူလက်မှကယ်လွတ်တော်မူ၏အကျွန်ုပ်တို့အားမုန်းသောသူများကိုလည်းအရှက်ကွဲစေတော်မူ၏ကျွန်ုပ်တို့သည်မချမ်းမလတ်ဘုရားသခင်၌ဝါချွာ၍နာမတော်ကိုအစဉ်မြဲချီးမွမ်းကြပါ၏။အငယ်ကူမ16တို့တော်လေကိုတော်သည်အကျွန်ုပ်တို့ကိုစွန့်ပြစ်၍အရှက်ခွဲစေတော်မူပြီးကျွန်ုပ်တို့ဘူခြင်းနှင့်အတူကြွတော်မူမူပါအကျွန်ုပ်တို့ကိုရန်သူရှိမှပြန်ပြေးစေတော်မူ၍မုန်းသောသူတို့သည်အလိုလိုလူယူရကြ၏ဟေလျာဖြစ်သောသူများကဲ့သို့အကျွန်ုပ်တို့ကိုအလက်၍တပန်းမျိုးသားတို့တွင်အရရက်ကွဲပြားစေတော်မူ၏ကိုရောဤလူများကိုအဖိုးမခံဘဲရောင်း၍ရောင်းသောဥစ္စာအဖျင်စီးပွားတော်ကိုတိုးပွားစေတော်မူသည်မဟုတ်အကျွန်ုပ်တို့ကိုအိမ်နီးချင်းများကဲ့ရဲ့ရာပတ်ဝန်းကျင်၌နေသောသူများပြည့်ရပြု၍အရှက်ခွဲရာဖြစ်စေခြင်းဟာစီနမူ၏တပါးမျိုးသားတို့သည်အကျွန်ုပ်တို့ကိုပုံခန်းရသောအခွင့်လူစုတို့သည်ကောင်းညင်ရသောအခွင့်ကိုပေးတော်မူ၏ကဲ့ရသောသူနှင့်အတရေဖြတ်သောသူ၏စကားကြောင့်၎င်းရံပဲ့ပြုသောသူနှင့်လက်စားချေသောသူ၏မျက်နှာကြောင့်၎င်းအကျွန်ုပ်သည်ကိုအရှက်ကွဲခြင်းအကြောင်းကိုအစင်မျက်မှောက်ပြုရပါ၏မျက်နှာရှက်ခြင်းအပြင်မွန်းလျက်နေရပါ၏အငယ်၁၉မှ၂၂ထိုမြလောက်ခံရတော်လဲအကျွန်ုပ်တို့သည်ကိုရောကိုမမေ့လျော့တစ္ဆာတော်ကိုမဖြစ်ကြပါစိတ်နှလုံးသည်နောက်သို့မဆုပ်တရားတော်လမ်းမှလွဲ၍မတွားကြပါကိုရောမူကားမြေခွေးနေရာအရမှအကျွန်ုပ်တို့ကိုချိုးဖက်နှိမ့်ဆက်၍တေခြင်းအရေးနှင့်ဖုံးလွှမ်းတော်မူ၏ကျွန်ုပ်တို့သည်ကိုဖျားသခင်၏နာမတော်ကိုမေ့လျော့၍တပန်းအမျိုး၏ဖျားထံသို့လက်ကိုဆန့်သည်မှန်လျင်နှလုံး၌ဖွက်ထားသောအရာများကိုဘုရားသခင်တည်တော်မူသည်ဖြစ်၍ထိုအမှုကိုမစစ်ဘဲနေတော်မူမည်လောအကယ်စင်စစ်ကိုရောအတွက်ကျွန်ုပ်တို့သည်အစင်မပြတ်အသေးသက်ရှင်းကိုခံရကြပါ၏တတ်ဖို့ရထားသောတိုးကဲ့သို့ကျွန်ုပ်တို့ကိုသူတို့ပါမှတ်တတ်ကြပါ၏အငယ်၂၃မှ၂၆အိုဖျားရှင်နိုးတော်မူပါအဘယ်ကြောင့်ကျင်းဆက်တော်မူသနည်းထားတော်မူပါအကျွန်ုပ်တို့ကိုအစဉ်စွန့်ပစ်တော်မူပါနှင့်အကျွန်ုပ်တို့ခံရသောနှိမ့်ချခြင်းနှင့်ညှင်းဆဲခြင်းကိုမျက်နှာလွှဲ၍အဘယ်ကြောင့်မေ့လျော့တော်မူသနည်းကျွန်ုပ်တို့၏စိတ်ဝိညာဉ်သည်မြေတိုင်းအောင်နှိမ့်ချခြင်းကိုခံရ၍ရင်ပတ်လဲမြေ၌ကပ်လျက်ရှိပါ၏အကျွန်ုပ်တို့ကိုမဆသောဖျားထားတော်မူပါ၊ကျူနာတော်နှင့်အညီရွေးနှုတ်တော်မူပါ